မင်္ဂလာပါရှင်။ GPP ရုပ်မြင်သံကြားရဲ့ည8နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့မှာအခုရက်ပိုင်းတွင်ကချင်လူမျိုးရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကြားတိုက်ပွဲပြင်းထန်နေတာကြောင့်ဒေသခံတို့ချို့ထွက်ပြေးတိမ်းရှောင်နေကြရပါတယ်။မတိမ်ကြီးပါအခြေဆိုင်နေမြေကန်ခတ်လိုက်ရ58တပ်က၃ရက်ဆက်တိုက်လက်နက်ကြီးလက်နက်ငယ်ပါဝင်တနတ်တွေပြစ်ခတ်နေတာကြောင့်အနည်းရှိဒေသခံပြည်သူတွေရဲ့နေအိမ်တွေမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးအိမ်မွေးတိရစ္ဆာန်တွေလည်းသေဆုံးခဲ့ပါတယ်။တိုက်ပွဲဖြစ်ပွားရာအနီးမှာရှိတဲ့မတိန်ခတ်ကွန်လဗန်နဲ့တန်ပေါင်ကျေးရွာရှိဒေသခံတချို့ကအော့ကက်စလာ၄ရက်နေ့ကနီးစပ်ရာမြို့ရင်ဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်။တနက်နီးစပ်တဲ့ရွာကမိသားစုတချို့ကိုတက်ကပြောင်းခိုင်းတဲ့သတင်းကြားပြီးနောက်တိုက်ပွဲပုံမှုပြင်းထန်လာမှာကိုစိုးရိမ်တာကြောင့်နီးစပ်ရာဆွေမျိုးတွေအိမ်မှာတိမ်းရှောင်ခိုလုံနေကြရတယ်လို့လပန်ကျေးရွာဒေသခံတူက DBB ကိုပြောပါရယ်။ကိုဗစ်ကာလဆိုတော့အုပ်စုလိုက်စစ်ရှောင်မှုကလည်းမလွယ်ကူပေမဲ့ညတိုင်းလက်နက်ကြီးလက်နက်ငယ်တွေနဲ့ရွာကိုပစ်နေတော့အိတ်လိုလည်းမရတဲ့အပြင်ကြောက်တာကြောင့်ကြိုတင်တိမ်းရှောင်လာဖြစ်တယ်လို့ဆိုပါရယ်။အများစုကဝိုင်းမော်စုံနဲ့တင်းတော်ဝင်းမှာလက်ရှိခိုလုံနေကြကတချို့ကနိဆက်ရာမြစ်ကြီးနားဝိုင်းမော်မျိုးရှိဆွေမျိုးတွေအိမ်မှာခိုလုံနေကြရတာဖြစ်ပါတယ်။ကြံခဲ့တဲ့ရွာကန်တချို့ကလည်းညရောက်ရင်စုပေါင်းပြီးလုံခြုံတဲ့နေရာမှာခိုလုံနေရတယ်လို့လည်းဆိုပါတယ်။မနေ့ည10နာရီကျော်မှလည်းဝိုင်းမော်မျိုးတွင်စစ်ရဟတ်ယာဉ်ပြန်ဝဲခဲ့တာရှိပြီးဩဂတ်စ်လ5ရက်နေ့ဒီကနေ့မနေ့3နာရီလောက်မှလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ကျစ်ခတ်တံတွေပြန်ကြားနေရတယ်လို့သိရပါတယ်ရှင်။မင်းကြီးမြို့နယ်တုံကျေးရွာကကိုဝန်ဆောင်မျိုးသမီးတဦးနဲ့ဒေသခံ5ဦးကိုဒီကနေ့ဩဂတ်စ်လ5ရက်နေ့နေ့ခင်ပိုင်းကပြူစောတိအဖွဲ့ကဖမ်းဆီးခေါ်ဆောင်သွားတယ်လို့တုံကျေးရွာသားတွေစီကနေသိရပါတယ်။တုံရွာဟာစစ်တပ်သတင်းပေးသူနဲ့ပြူစောတိအများစုနေထိုင်တဲ့တောင်ဖြူရွာနဲ့ပန်းဆက်ရွာနီးမှာတည်ရှိပြီးအိမ်ကျေး200ကျော်လောက်ရှိတဲ့ဆရာနာရှင်ကိုစန့်ကျင်တဲ့ရွာဖြစ်ပြီးမင်းကြီးမြို့နယ်ပန်းဆက်ကျေးရွာနဲ့တောင်ဖြူကျေးရွာကစစ်ကောင်စီလက်အောက်ခံကြက်ခိုင်ရေးပါတီဝင်သူတွေကပြူစောတိလို့အမည်ခံပြီးမင်းကြီးမြို့နယ်အတွင်းကကျေးရွာတွေကိုလိုက်လံပြီးသနပ်ပြကအပြစ်မဲ့ရွာသားတွေရဲ့ပစ္စည်းတွေနေ့စဉ်လိုလိုယူဆောင်နေကြပါတယ်ကျစောတိအဖွဲ့ဝင်တွေရဲ့ရက်ဆက်ရုံမာနေတာကြောင့်ဒေသခံတုံကျေးရွာ၊လောင်းပြေကျေးရွာ၊ကြောက်ခဲတက်ကျေးရွာ၊တင်တော်ကျေးရွာနဲ့ဘင်ကျေးရွာကပြည်သူတွေနေအိမ်တွေမှာမနေရဲပဲထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။ကရင်ပြည်နယ်တောရင်တနေရာမှာရှိနေတဲ့အာဏာရှင်တော်လှန်ရေးပြည်သူတပ်မတော် DRPA ရဲ့ယာယီစစ်စခန်းတစ်ခုနားကိုဩဂတ်စ်လ၄ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီတပ်ရင်းတစ်ခုတောင်းနှင်းလာစဉ်ထိုက်တိုက်တွေ့ပြီးတိုက်ပွဲငယ်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲမှာစစ်ကောင်စီတပ်သား10ဦးသေဆုံးပြီးဒဏ်ရာရသူအများအပြားရှိခဲ့တယ်လို့သိရပြီး DRPA ဘက်ကရဲဘော်2ဦးဒဏ်ရာရခဲ့ပေမဲ့မပြင်းထန်ဘူးလို့သိရပါတယ်။စစ်ကောင်စီဘက်က M60 အကြီး2လက်ပစ္စတိုး2လက်ရရှိခဲ့တယ်လို့ DRPA အနေနဲ့မြန်မာနိုင်ငံအနှံ့အပြားမှာတိုက်ပွဲကြီး2ပွဲတိုက်ပွဲငယ်3ပွဲဆင်နွှဲခဲ့ပြီးမျိုးပေါ်ဖောက်ခွဲမှုအနီးကပ်ပစ်ခတ်မှုအများအပြားကိုလုံဆောင်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်ရှင်။ကယားပြည်နယ်မှာ Greenie တက်မတော် KA Greenie အမျိုးသားကပ်ကွယ်ရေးတပ် KNDF ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီလက်နက်ကိုင်တပ်တွေကြားတရက်တည်းထိတွေ့တိုက်ပွဲ2ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က12ဦးသေဆုံးခဲ့သလို20ကျော်ဒဏ်ရာရရှိခဲ့ပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။ကယားပြည်နယ်မှာဩဂုတ်လ3ရက်နေ့တရက်ထဲမှာKND တပ်မတော် KA KND မျိုးသားကာကွယ်ရေးတပ် KNDF ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီလက်နက်ကိုင်တွေကြားထိတွေ့တိုက်ပွဲ2ကြိမ်ဖြစ်ပွားခဲ့တယ်လို့ KNDF အဖွဲ့ကပြောပါတယ်။ဩဂုတ်လ3ရက်နေ့မနက်9နာရီဝန်းကျင်မှာရိုင်းကော်ဘက်ကဆင်းလာတဲ့စစ်ကောင်စီကားတစ်စီးကို KA နဲ့ KNDF ပူးပေါင်းအဖွဲ့ကဖရူဆိုမြို့ကျော်မာခရော့ရှိကြီးရွာနီးမှာဂျာဖြတ်တိုက်ခိုက်ခဲ့ပြီးထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။အဲဒီနောက်စစ်ကောင်စီက28စီးဟာရိုင်းကော်ဘက်ကနေဘော်တခဲဘက်ကိုဦးတည်ထွက်လာခဲ့ပြီးထားလေကြီးရနီးရောက်မှာတော့စစ်ကောင်စီရင်နှန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိတွေ့တိုက်ပွဲဆက်ဖြစ်ခဲ့တယ်လို့ KNDF ပြောရေးဆိုခွင့်ရှိသူတဦးက DBB ကိုပြောပါတယ်။အဲဒီထိတွေ့တိုက်ပွဲတွေကြောင့်စစ်ကောင်စီဘက်က12ဦးသေဆုံးပြီး20ကျော်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။အဲဒီပထမဆုံးမနေ့ခွန်နိုင်ကျော်မှာပါပြီးတော့မှစေနာတဲ့တစ်ကြီးကိုခရင်တမ်တော့ကသူတို့ရှိခတ်တယ်။ဒုတိယအချိန်မှာတော့
sikaka mne shi nai titi ma lai ko ni sa wi lo thwe ni bola khepe ko uti twa la bo ni so alo po na sekun si shi de e dutiya de chain no ho ti khai da de ni na da de cha shong no de pu mya la bo ba adika chong ye do mai mai so yi do ma tai khai da bo ni pi lo ma le ho le nai nge ne ti kha mu de ໄຕບໍ່ໄດ້ຜິດປွားໄປຍັດໃນໃບມາတော့ສິດກອງຊີຕັດတွေກະນ້ໍາເພ້ຍຍွာອື່ນແລະນັກເງິນတွေນະລູເນອິນတွေကိုປິດຂັດຕາໄຊແນກະປິດຊີတွေນະງွေတွေကိုລູຢູ່ດາတွေကိုເລົ່າສອງແກ່ເດລູ ပေးထားပြီးသားပဲပေါ့လေဆိုတော့ဒီထက်ပုံမှန်တိုက်ထုံးပါတယ်လက်တလောကြားပြီနဲ့မှာစစ်ကောင်စီတပ်တွေကထိုးစစ်ဆင်မှုတွေစက်တိုက်လှုပ်ဆောင်နေတာကြောင့်ပြည်သူတွေအနေနဲ့လည်းတစ်ဖက်မှာခုပြည့်ရဲ့ကြက်တဲကိုယူဆနေရတယ်လို့တစ်ဖက်ကလည်းစစ်ရေးကိုတော့မမေ့မလျော့ဟိုစာနတ်ဆွေးကြောက်ဖို့လိုတော့ပေါ့လေဒါပြင်ဩဂုတ်လ3ရက်နေ့ကကြားပြီနဲ့အဆက်မရှိတဲ့ရှမ်းပြည်နယ်ဖဲကုံမှ
နယ်ကန်စီနယ်မြေပြူဟာကနေထွက်လာတဲ့အကြက်ဖက်စစ်အုပ်စုရဲ့နှုတ်ရှားစစ်ကြောင်းကိုဩဂတ်လ4ရက်နေ့ညနေပိုင်းက KIA နဲ့ PDF တို့ပူးပေါင်းတိုက်ခတ်ခဲ့တယ်လို့သိရပါဗျ။ကန်စီကျေးရွာနဲ့3မိုင်လောက်ဝေးတဲ့မင်းမော်ကျေးရွာလမ်းမှာညနေ4နာရီလောက်ကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF တို့ပေါင်းပြီးလမ်းမှာတိုက်ခတ်ခဲ့တာလို့ဒေသခံတူကပြောပါဗျ။ယူဟာကထွက်လာတဲ့စစ်ကြောင်းကိုကြားဖြတ်တိုက်တာတော်တော်အထိနာသွားတဲ့ပုံပဲတချို့ကောင်တွေကထွက်ပြေးတာရှိတယ်အခုထိလဲတောဘက်ကတော်နေလိုက်ရှာနေတယ်လို့ပြောပါတယ်အကြက်ဖက်စစ်အုပ်စုရဲ့စစ်ကြောင်းကို KIA နဲ့ PDF တို့ကြားဖြတ်တိုက်ခတ်ခဲ့လို့စစ်ကောင်စီတပ်သား5ဦးလောက်သေဆုံးပြီး15ဦးလောက်ထွက်ပြေးသွားလို့လိုက်လံဖမ်းဆီးတာတွေပြုလုပ်နေတယ်လို့သိရပါတယ်ကချင်ပြည်နယ်ဖားကတ်မြို့နယ်မှာဩဂတ်လ3မိုင်ကစတင်ပြီးတိုက်ပွဲတွေနေ့စဉ်ဆိုသလိုဖြစ်ပွားနေတာလည်းဖြစ်ပါရဲ့ရှင်အာဆီယံ2ကိုယ်စားလှယ်ဘရူနိုင်း2နိုင်ငံသားရဲ့ဝန်ကြီးကမြမရေးဆုံးဖြတ်ချက်5ချက်ကိုဘယ်လိုအကောင့်ထဲဖော်မလဲဆိုတာစောင့်ကြည့်ရမယ်လို့ NUG ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေကပြောဆိုလိုက်ပါတယ်ဒီသတင်းကိုသူတချန်လာပေးပို့ချပါရဲ့ရှင်မြန်မာရေးဖြည့်ရှင်မှုအာဆီယံအထူးကိုယ်စားလှယ်အဖြစ်ဘရူနိုင်းနိုင်ငံဒုတိယနိုင်ငံသားရေးဝန်ကြီးအက်ဒရန်ယူဆော့ဖ်ကိုအာဆီယံကဩဂတ်လ4ရက်နေ့မှာခန့်အပ်လိုက်ပြီးအာဆီယံရဲ့ဆုံးဖြတ်ချက်ကိုစစ်ကောင်စီကလက်ခံခဲ့ပါတယ်။မူလကစစ်ကောင်စီကထိုင်းနိုင်ငံကိုယ်စားလှယ်ကိုအဆိုပြုခဲ့ပေမဲ့အာဆီယံကဘရူနိုင်းဒုဝန်ကြီးကိုခန့်အပ်ခဲ့တာဖြစ်ပါတယ်။အာဆီယံအထူးကိုယ်စားလှယ်ကသူ့ရဲ့တာဝန်တွေကိုမကြာခင်စတင်တော့မှာဖြစ်ပြီးဒေါ်ဆန်းစုကြည်အပါအဝင်ဗတ်ပေါင်းစုံကလူတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။အာဆီယံကစစ်ကောင်စီနဲ့ဆက်ဆံရေးတွေပြုလုပ်နေပြီးအမျိုးသားညီညွတ်ရေးအစိုးရကိုမတိကျကြွပြုထားတာကိုလက်မခံနိုင်သလိုအထူးကိုယ်စားလှယ်ကဆုံးဖြတ်ချက်၅ချက်ကိုဘလို့ကောင်ထည်ဖော်မလဲဆိုတာစောင့်ကြည့်ရမယ်လို့အမျိုးသားညီညွတ်ရေးအစိုးရဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ကပြောဆိုလိုက်ပါတယ်အခုခန့်အပ်လိုက်တဲ့ဒီဘရူနိုင်းရဲ့ဒီဒုတိယနိုင်ငံသားရဲ့ဝင်ကြီးပေါ့နော် Special Advisor သူ့အနေနဲ့ကတော်တော်ကိုစိန်ခေါ်မှုတွေကြီးမယ်လို့ကျွန်တော်တို့ယုံကြည်တယ်ဘာလို့လဲဆိုတော့ဒီရပောင်း100မှာတောင်မှဒီကိုယ်စားလှယ်ခန့်မှုအဆင့်တောင်တော်တော်ကိုနိုင်နိုင်ယူရတဲ့သဘောလေဒါတော့မှတကယ်တမ်းပြောရင်မြန်မာဒီစစ်အုပ်စုအနေနဲ့အချိန်ရသလောက်သူဆွဲကျင်သေးတာဆွဲကျင်သေးတာဒါပေမဲ့အခုစက်တင်ဘာမှာ UN မှာသူတို့ဒီဟို credential နဲ့ပတ်သက်လို့ဒီ challenge တစ်ခုကိုသူတို့ရင်ဆိုင်မှုပြင်နေတဲ့အခါကျတော့အဲ့ဒီ PR ကြောင့်သူတို့လက်ခံလိုက်တာလို့ကျွန်တော်ထင်တယ်မြန်မာအရေးနဲ့ပတ်သက်ပြီးကုလသမဂ္ဂအနောက်နိုင်ငံတွေတရုတ်နဲ့ရုရှားတို့ကအာဆီယံကိုကြားခံအဖြစ်အသုံးပြုဖို့ကြိုးစားနေကြတာဖြစ်ပါတယ်အာဆီယံထုကိုယ်စားလှယ်ကဒေါ်ဆန်းစုကြည်အပါအဝင်ဗတ်ပေါင်းစုံကလူတွေနဲ့တွေ့ဆုံသွားမယ်ဆိုပေမဲ့စစ်ကောင်စီဘက်ကခွင့်ပြုမပြုဆိုတာကတော့အတိမပြုနိုင်သေးပါဘူး။အာဆီယံရဲ့မြန်မာအရေးလက်တလောဆောင်ရွက်ချက်ဟာ၅ပွဲ၅စာချရတာဖြစ်ပြီးဒေသတွင်ပြဿနာတွေအတွက်အပြေမမဟုတ်သေးဘူးလို့ဒေါက်တာထွန်းအောင်ရွှေကသုံးသပ်ပါတယ်။စစ်ကောင်စီကအာဆီယံထုကိုယ်စားလှယ်ကိုလက်ခံလိုက်တာကလည်းနိုင်ငံတကာကသူတို့ကိုအစိုးရအဖြစ်အတိမပြုစေချင်တာဖြစ်တယ်လို့ဆိုပါတယ်။အာဆီယံနဲ့ပတ်သက်လာရင်အများစုပြောနေတာကဒီတနိုင်ငံရဲ့အချုပ်ချာအာဏာနဲ့ဒီသူပြည်တွင်းရေးကိုဝင်မဆွက်ရေးဆိုတဲ့ဝင်မဆွက်ဖက်ရေးဆိုတဲ့မူကို highlight လုပ်နေတာပေါ့နော်သို့တော်လည်းအများစုဟို highlight မလုပ်တဲ့အချက်ကပါလဲဆိုအာဆီယံမှာသူ့ရဲ့ charter မှာကိုကအာဆီယံပတ်ဝန်းနိုင်ငံတွေဟာဒီ rule of law ပေါ့နော်ဥပဒေစိုးမိုးမှုကိုအလေးထားဖို့တန်မိုးထားဖို့ democracy စံနှုန်းတွေကိုတန်မိုးထားဖို့ဒီ constitutional ဒီဖွဲ့စည်းပုံမှုအခြေခံဥပဒေနဲ့အညီအုပ်ချုပ်တဲ့စနစ်ကိုတန်မိုးထားဖို့စတဲ့ဓာရီကိုအများကြီးကို highlight လုပ်ထားပြီးသားပေါ့နော်ဒါတွေကအာဆီယံရဲ့စံနှုန်းတွေပေါ့နော် value တွေပါ standard တွေပါ
ဆိုတော့အဲ့ဒါတွေကိုဒါအဓိကကျွန်တော်တို့ပြောရတော့မယ်ပေါ့နော်အဲ့တော့ဒီဟာတွေနဲ့ချိန်တိုးလိုက်ရင်စေအုပ်စုဒီဒဇက်မတာမကိုက်ညီဘူးပေါ့နော်အဲ့တော့ဒီလိုမျိုးအာဆီယံရဲ့တန်ဖိုးထားမှုတွေစံနှုန်းတွေကိုဒဇက်မမကိုက်ညီတဲ့အစုအဖွဲ့တစ်ခုကမြန်မာနိုင်ငံကိုကိုစားပြုပြီးတော့မှအာဆီယံအစည်းအဝေးတွေမှာတက်နေရတယ်ဆိုတာဒါအာဆီယံအတွက်ရှက်တယ်ရင်ဒါအမြဲတိတ်ခါကြတယ်ပေါ့ဗျာနော်အဲ့ဒါလေးကိုကျွန်တော်တို့ CIA based support group ကဒါကို highlight လုပ်ပါတယ်အဲ့တော့အာဆီယံရဲ့ခေါင်းဆောင်တွေအနေနဲ့ကိုယ့်ရဲ့တန်ဖိုးထားမှုတွေကိုပြန်သုံးသပ်ဖို့တင်ပါပြီနော်ဧပြီ24ရက်နေ့ကထုတ်ပြန်ခဲ့တဲ့အာဆီယံဆုံးဖြတ်ချက်၅ချက်မှာအကြံဖတ်မှုတွေချက်ချင်းရက်ပြီးအားလုံးအစွမ်းကုန်တီးခံထိန်းသိမ်းဖို့မြန်မာနိုင်ငံသားတွေရဲ့အကျိုးစီးပွားကိုရှေ့ရှုပြီးငြိမ်းချမ်းစွာဖြေရှာနိုင်ဖို့သက်ဆိုင်သူအားလုံးကအပြုသဘောတွေ့ဆုံဆွေးနွေးကြဖို့အာဆီယံဥက္ကဋ္ဌရဲ့အထူးကိုယ်စားလှယ်ကအတွင်းမှုချုပ်ရဲ့အကူအညီနဲ့တွေ့ဆုံဆွေးနွေးကိစ္စတွေမှာညှိနှိုင်းဆောင်ရွက်ပေးဖို့အာဆီယံဖွဲ့ရဲ့လူမှုကူညီရေးစင်တာ AHA ကနေတဆင့်လူသားချင်းစာနာထောက်ထားတဲ့အကူအညီပေးအပ်နိုင်ဖို့အထူးကိုယ်စားလှယ်နဲ့အဖွဲ့ဝင်တွေကိုမြန်မာနိုင်ငံကသက်ဆိုင်သူအလုံးနဲ့တွေ့ဆုံဝင်ပေးဖို့ဆိုပြီးဖော်ပြထားပါတယ်။ကျွန်တော်တုဒ္ဒချန်တာပါ။မွန်ပြည်နယ်ပေါင်မြို့နယ်စင်ရွာကျေးရွာနယ်တက္ကသိုလ်ကျောင်းသူနှစ်ဦးကိုအာဏာသိမ်းစစ်ကောင်စီအမည်ပြောင်းအိမ်ဆောင်ဆိုရကရစတက်ကြီးဥပဒေပုံမှန်905ကကြီးနဲ့အမှုဖွင့်ပြီးအကျဉ်းထောင်ကိုပို့ဆောင်ထားတယ်လို့ဒေသခံတွေက DPP ကိုပြောပါရယ်မော်လမြိုင်တက္ကသိုလ်အင်္ဂလိပ်စာနောက်ဆုံးနှစ်ကျောင်းသူနန်းစန္နာဝင်းနဲ့ရုက္ခဗေဒအဝေးတင်စရုပ်ချနှစ်ကျောင်းသူနန်းစုပိုင်ဖူတို့ကိုဩဂတ်လ3ရက်နေ့ညနေပိုင်းမှာအာဏာသိမ်းစစ်ကောင်စီရဲ့တပ်နဲ့ရဲတွေကနေအိမ်အတွင်းဝင်ရောက်ဖမ်းဆီးသွားခဲ့တာပါသူတို့နှစ်ဦးကိုတော့ဆက်အနာရှင်စန့်တင်ရေးဆနာပြပွဲမှာပါဝင်ခဲ့တဲ့ဆိုတဲ့မှတ်တမ်းဓာတ်ပုံတွေကိုလူမှုကွန်ရက်မှာတဆင့်တင်ရပြီးနောက်နေအိမ်မှာလာရောက်ဖမ်းဆီးသွားခဲ့တာဖြစ်တယ်လို့ဒေသခံတဦးကပြောပါရယ်အဲ့ဒီတက္ကသိုလ်ကျောင်းသူနှစ်ဦးဟာဩဂတ်လ4ရက်နေ့မှာစိုက်မီယောဘို့ဟုကျင်းထောင်ကိုပို့ဆောင်ခံလိုက်ရတာဖြစ်ပါရယ်အနာသိစစ်ကောင်စီအမည်ပြောင်းအင်ဆောင်ဆိုရဟာဆနာပြပွဲပါဝင်ခဲ့တဲ့သူတွေကိုပြန်လွှတ်ပေးမယ်လို့ထုတ်ပြန်ထားပေမဲ့တစ်ဖက်မှာတော့ဆနာပြပွဲပါဝင်သူတွေကိုဆက်လက်ဖမ်းဆီးနေတာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့ကျောင်းသူတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့မော်လမြိုင်တက္ကသိုလ်ဆရာများတပ်မကကဩဂတ်လ3ရက်နေ့မှာတောင်းဆိုထားပါတယ်ရှင်။ရွေးကောက်ပွဲအသစ်ကျင်းပမယ်လို့အာဏာသိမ်းစစ်ကောင်ဆောင်ကကတိပြုပြောကြားလိုက်တဲ့အပေါ်ကြိုဆိုတဲ့အကြောင်း2020ရွေးကောက်ပွဲမှာမဲအပြတ်သက်နဲ့ရှုံးနိမ့်ခဲ့ကြတဲ့ပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအပါအဝင်မဟာမိတ် 28 ပါတီကဩဂတ်လ4ရက်မှာထုတ်ပြန်ကြေညာပါတယ်စစ်ကောင်စီဟာလာမယ့်2023ခုနှစ်ဩဂတ်လအထိနိုင်ငံတော်အာဏာဆက်လက်ယူထားပြီးရွေးကောက်ပွဲအသစ်ကျင်းပပေးမယ်လို့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအာဏာသိမ်း6လပြည့်ဩဂတ်လ1ရက်နေ့မိခွန်မှာထည့်သွင်းကြေညာပြောကြားခဲ့တာပါဒါနဲ့ပတ်သက်ပြီးကြန့်ခိုင်ရေးပါတီနဲ့မဟာမိတ်ပါတီတွေကလွတ်လပ်၍တရားမျှတသောရွေးကောက်ပွဲမဖြစ်မနေလုပ်မယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပါရေးပေါ်ကာလပြဋ္ဌာန်းချက်နဲ့အညီဆောင်ရွက်မယ်ဆိုတဲ့စစ်ကောင်စီခေါင်းဆောင်ရဲ့ကတိပြုချက်ကိုဝမ်းမြဝမ်းသာကြိုဆိုတယ်လို့သဘောထားထုတ်ပြန်ချက်မှာဖော်ပြပါရယ်။ဒါပြင်ဇူလိုင်29ရက်ကဗြိတိန်နိုင်ငံကကမကထပြုဆောင်ရွက်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအလွတ်တဘောဆွေးနွေးပွဲမှာမြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းတက်ရောက်ဆွေးနွေးပြောကြားခဲ့တာတွေကို28ပါတီကကန့်ကွက်ရှုတ်ချထားပါတယ်။ကြန့်ခိုင်ရေးပါတီနဲ့မဟာမိတ်ပါတီတွေဟာ2020နိုဝင်ဘာ10ရက်ထရီရေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုမဲအပြတ်သတ်နဲ့ရှုံးနိမ့်ခဲ့ကြပြီးတဲ့နောက်မှာစစ်တပ်အာဏာသိမ်းရွေးကောက်ပွဲရလဒ်ဖြတ်သိမ်းမှုနဲ့NLD ပါတီကိုဖျက်သိမ်းပစ်ဖို့အကြံပြုတိုက်တွန်းနေကြတဲ့ပါတီတွေဖြစ်ပါတယ်။2020ရွေးကောက်ပွဲရလဒ်ကိုစစ်တပ်ကပယ်ဖျက်လိုက်တဲ့အပေါ်တိုင်းဒေသနိုင်ငံရေးပါတီတွေကလက်မခံကြောင်းပြောကြားထားသလိုရွေးကောက်ပွဲအသစ်ကျင်းပမဲ့အပေါ်အယုံကြည်မရှိကြောင်းပြောကြားထားကြပါတယ်ရှင်။နှွေဦးတော်လည်း6လပြည့်ထိမ့်မတ်ဆန္ဒဖော်ထုတ်ပွဲကိုဂျပန်နိုင်ငံတိုကျိုမြို့မှာကျင်းပခဲ့ကြပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။နယူးတော်လန်ရေး6လပြည့်ထိမ်းမှဆန္ဒပြပွဲကိုဂျပန်ရောက်မြန်မာနိုင်ငံသားတွေနဲ့မြမရေးစေဝင်ကြတဲ့ဂျပန်လူမျိုးတွေပူပေါင်းပြီးဩဂုတ်လ10ရက်နေ့ကတိုကျိုဘူတာရှိမှာပူပေါင်းကျင်းပခဲ့ကြပါတယ်ဆန္ဒပြပွဲကိုကျေးဇူးပါဂျပန်ဆိုတဲ့ခေါင်းစဉ်နဲ့ကျင်းပခဲ့ကြတာပါစစ်တပ်ကအထမအာဏာသိမ်းခဲ့တာ6လတာကာလအတွင်းမြမပြည်သူတွေကိုကူညီထောက်ပံ့ပေးတဲ့ဂျပန်ပြည်သူတွေကိုကျေးဇူးတင်ကြောင်းနဲ့အာဏာသိမ်းစစ်ကောင်စီပြုတ်ကြရေးဆက်လက်အားပေးထောက်ပံ့ပေးဖို့အခုလိုကျင်းပရတာဖြစ်တယ်လို့ဦးဆောင်သူတို့ဖြစ်တဲ့မပိုင်ဖြိုးမြင့်က DV ကိုပြောပါတယ်။ဆိုရင်6လပြည့်ပြီပေါ့နော်။ဒီ6လကြာရဲမှာဒီမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးကို
အင်အားကြီးစွာနဲ့ထောက်ပံ့ပေးခဲ့ဂျပန်ပြည်သူတွေနဲ့ဂျပန်ဆိုရပတ်သက်တဲ့လူတွေအားလုံးကိုကျေးဇူးတင်နေဆိုပြီးတော့ဒီရွေးချယ်နဲ့ကျင်းပခဲ့ခြင်းဖြစ်ပါတယ်။အဲအားကြောင့်မို့တိုချိုရဲ့အလဲဖြစ်တဲ့မှာရနိုကြီးဒီမှာကျင်းပခြင်းပဲဖြစ်ပါတယ်ရှင်။ဟုတ်ဆနာပြပွဲမှာအနာသိမ့်ပြီနော်မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေတွေမြန်မာပြည်သူတွေခံစားနေရတဲ့ COVID-19 ကူးစက်မှုအခြေအနေတွေကိုတရုတ်ဆောင်ပြသတာနယူးဒေါ်လာရေးသင်းတွေကိုဂျပန်လူမျိုးထထန်းចောင်းသားတွေနဲ့အတူဂျပန်မြန်မာနှစ်ဘာသာနဲ့တည်ဆူတာတွေကိုပြုလုပ်ခဲ့ကြပါတယ်မြန်မာပြည်သူတွေခံစားနေရတဲ့ဒုက္ခတွေကိုနိုင်ငံတကာကသိစေချင်တာကြောင့်အခုလိုတရုတ်ပြပုံဖော်ရတာလို့လဲဂျပန်နိုင်ငံရောက်ဆေကုသရေးဝန်ထမ်းတို့ဦးဖြစ်တဲ့မလက်လက်လွင်ကဒီဗီကိုရှင်းပြပါတယ်ဒီနေ့ကတော့ဂျပန်လူမျိုးတွေကိုကျွန်တော်ဒီမှာပေါ့နော်စစ်အာဏာသိမ်းပြီးရဲ့အခါ6လပြည့်ရဲ့အထိမ်းအမှတ်အနေနဲ့ပေါ့နော်အကူအညီပေးခဲ့တဲ့ဂျပန်လူမျိုးတွေဂျပန်အစိုးရကိုကျေးဇူးတင်တဲ့အထိမ်းအမှတ်အနေနဲ့ကျွန်တော်ပွဲတစ်ခုလုပ်ခြင်းဖြစ်ပါတယ်အဲဒီအခါမှာကျွန်တော်ကမြန်မာနိုင်ငံရဲ့အခြေအနေကိုလည်းပုံမပြီးနားလည်ပြီးတော့မှအကူအညီပေးနိုင်ဖို့အတွက်အခုကျွန်တော်မြန်မာမှာဖြစ်ပျက်နေတဲ့ COVID ပေါ့နော် Corona နဲ့ပတ်သက်ပြီးတော့မှ performance ကိုပြုလုပ်ခဲ့ခြင်းဖြစ်ပါတယ်ရှင်ကျေးဇူးပါဂျပန်နဲ့အာဏာသိမ်း6လပြည့်စန့်ကျင်ရဲ့အခမ်းအနားကိုဂျပန်ရောက်မြန်မာနိုင်ငံသားတွေနဲ့မြန်မာအရေးစိတ်ဝင်စားတဲ့ဂျပန်လူမျိုးတွေဂျပန်ထက်တန်းចောင်းသားចောင်းသူတွေစုစုပေါင်းအယောက်900000လောက်လာရောက်ပူးပေါင်းခဲ့ကြပါတယ်ကျွန်တော်ထပ်အောင်ပါ60 KI ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KDDF ကဒုတက်စိတ်မှုဟာဒီကနေ့ဩဂတ်လ9ရက်နေ့မနက်ကရုတ်တရက်လဲကျတည်ဆုံသွားတယ်လို့သိရပါတယ်ဒုတက်စိတ်မှုဟာမနက်4နာရီကိုကာယလက်ကျင်ရေးလှုပ်ဆောင်နေရမှာရုတ်တရက်လဲကျကွယ်လွန်သွားတာပါဒီမိုကရေစီတိုက်ပွဲကာလအတွင်းဒုတက်စိတ်မှုပေါက်စီအတွက်မိသားစုနဲ့အတူထပ်တူထပ်မြဝန်းထဲကြေကွဲရပြီးသူ့ရဲ့ပေးဆက်မှုအတွက်ကိုလည်းဂုဏ်ယူပါတယ်လို့တပ်ဖွဲ့ဝင်တဦးကပြောပါတယ်။60 KI ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KDDF အနေနဲ့လည်းဒုတက်စိတ်မှုကိုပေါက်စီသိဆုံးခြင်းအတွက်ဝန်းထဲကြောင်းသွန်လွှာထုတ်ပြန်ထားတယ်လို့သိရပါတယ်ရှင်။စစ်အာဏာသိမ်းတာနဲ့အတူကိုဗစ်တက်တရလှိုင်းကိုပါခံစားနေရတဲ့အတွက်အခြေခံလူဒန်းစားချို့ဟာတနေ့ကိုတစ်နေ့တစ်နေ့ပဲစားရတဲ့အခြေအနေကိုရင်ဆိုင်လာနေရပါတယ်။ဒီသတင်းကိုသူတချန်သာပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံကပြည်သူတွေဟာစစ်အာဏာသိမ်းတာနဲ့ကိုဗစ်ကပ်ရောဂါကြောင့်စားဝတ်နေရေးကျတဲ့လာပြီးအလုပ်ကံခွင့်လန်းတွေပျောက်ဆုံးနေပါတယ်။ဒီနေ့လို့ဒီနေ့စားအခြေခံလူဒန်းစားတွေဟာတနေ့ကိုတစ်နေ့တစ်နေ့ပဲစားရတဲ့အခြေအနေကိုရင်ဆိုင်နေရပြီလို့အကူအညီပေးနေသူတယောက်ကပြောပါလေ။တို့ပေးတော့တချို့မရတဲ့အိမ်တွေရှိတာပေါ့နော်။မရတဲ့အိမ်ကတို့ကတောင်းနေ။အေးတမအိမ်ကတော့ပုံမှန်ပြီလားပေါ့နော်။ဒါပေးဖို့ယူလာတဲ့ဟာကုန်သွားပြီလား။အဲ့ဒါတို့ညနေတို့ကတောင်းမှမရှိဘူးပါဘူး။တို့ပြောရဆိုတော့အိမ်ကရှိတာပါအကုန်လုံးပေးလိုက်ရသည်ဖြစ်တယ်။အပြင်တော့တို့တော်ရုံတန်ရုံဆိုရင်တယောက်နဲ့တယောက်နဲ့တိတ်ခတရားရအဲ့လိုကြီးဖတ်မတောင်းလို့ထင်တာပေါ့နော်။ဒါတော်တော်ကြီးကိုခက်ခဲလို့သူတောင်းတာပဲလို့ယူဆတော့အဲ့တော့ကဟိုမေးဒီမင်းနဲ့ပါမင်းမင်းကြီးတော့တော်တော်ဆိုးတယ်တဲ့။အခြေခံလူရန်းသားတွေဟာကိုဗစ်ကပ်ရောဂါကန့်သတ်ချက်နဲ့အတူအခြေခံစားတောက်ကုန်စည်နှုန်းအဆမတန်တက်လာတဲ့ဒဏ်ကိုရင်ဆိုင်နေရပါတယ်။နေစာအလုပ်တွေမရှိတော့တဲ့အတွက်မိသားစုစားဝတ်နေရေးကိုမထောက်ပံ့နိုင်တော့ဘူးလို့ပြည်သူတယောက်ကပြောပါတယ်။စားဝတ်နေရေးတော့မခံကြီးပြီးနိုင်ဘူးပဲ။ခါရဲဆိုတော့လေကိုယ်လုံးနဲ့ကိုယ်ဆိုတော့လေစားဝတ်နေရေးအိမ်တွေကတော့ပြီးနိုင်တော့ခုကမပြီးနိုင်တော့မိသားစုကလည်းအဆင်မပြေတော့ဘူး။ဟိုရက်တော့ရက်တော့ရက်တည်နေရတာပေါ့ကိုယ်ရဲ့ဒါပေမဲ့ရည်ရည်လေးပဲပေါ့။နည်းနည်းတွန်းလဲနေအပေါ်ကမျိုးဘူးပေါ့။အလုပ်ရုံဆက်ရုံအများစုပိတ်ထားတာအပြင်ကိုဗစ်တက်တဲ့အလိုင်းကြောင့်နေအိမ်တွေကိုအဝေးမခံတော့တဲ့အတွက်ကြောင့်နေလုံနေစားသမားတွေအလုပ်ရဖို့အခက်အခဲရှိလာကြပါတယ်။ကုန်စည်နှုန်းမြင့်တက်လာပြီးအလုပ်ကင်မရှိကြလို့မော်လမြိုင်မြို့ဆင်ကြီးဘုံရက်ကွက်ကပြည်သူတွေငတ်မို့ခေါင်းမဝူးနဲ့ကြုံတွေ့နေရပြီလို့ဒေသခံတဦးကပြောပါတယ်။ဆိုလို့ဆိုရင်ဟိုငတ်တဲ့အဆင့်တွေတော့ဖြစ်နေတာဟာရဒီမြို့ကြီးတွေကဆင်ကြီးဘုံရက်ကွက်တွေဆိုအဲ့လောက်ဖြစ်နေတာပေါ့။ဒီမြို့ကြီးတို့ကရက်ကွက်တွေသူမြို့တွေမှာလည်းအဲ့ဒီမှာပြည်ထောင်စုရများကြီးရေစုံမျိုးတွေပြားမှနေတဲ့အချိန်စီရင်နံပါတ်ရဲ့ချက်ပို့ပြီးတော့အခက်အခဲဖြစ်နေတယ်။ကိုဗစ်ပထမလှိုင်းနဲ့ဒုတိယလှိုင်းတွေတုန်းက NLD အစိုးရကအခြေခံလူရန်းသားတွေကိုအခြေခံစားတောက်ကို၅မျိုးကို9ချိန်တိုင်းထောက်ပံ့ပေးအပ်ခဲ့ပါတယ်။အာဏာသိမ်းစစ်တပ်ကတော့ကိုဗစ်တတိယလှိုင်းနဲ့ခံစားနေရတဲ့အခြေခံလူရန်းသားတွေကိုဒီနေ့ချိန်ကြီးတစုံတရာထောက်ပံ့ကူညီတာမရှိသေးပါဘူး။ကျွန်တော်တုတ္တချမ်းသာပါ။စကိုင်းတိုင်းရေးမာပြည်မြို့နယ်မှာဩဂတ်လ9ရက်နေ့ကအိမ်နောက်စု480ကိုစားတောက်ကုံ3မျိုးဖြစ်တဲ့စံတပြီကျက်ဥ9လုံးနဲ့ကျက်သွန်ဒီတပိတ်သားစီလူဒန်းပေးခဲ့ပါတယ်လူဒန်းနဲ့လူရှင်ဟာလက်ရှိမှာရေးမာပြည်မြို့မှာနေထိုင်တဲ့ဦးကျော်ထူးလိုင်ဖြစ်ပြီးသူ့ရဲ့ဇာတိကရွာထောင်4ရွာကဖြစ်တယ်လို့သိရပါတယ်အရင်နေ့ကတော့3မျိုးငွေ100ကျက်နဲ့ရောင်းချပေးမယ်လို့ကြေညာခဲ့ပေမဲ့အခုကခမဲ့ပေးဝေခဲ့တာဖြစ်ကြောင်းရှိမဘေမျိုးပေါ်မှာရှိတဲ့အိမ်အောင်စု330နဲ့အလူရှင်ရဲ့ဇာတိရွာဖြစ်တဲ့ရွာထောင်4ရွာကအိမ်အောင်စု150တို့ကိုပေးဝေလှူဒန်းခဲ့တာဖြစ်ပြီး
စာဝတ်နေအစဉ်ကြည်စီဖို့တဖက်တလန်ကနေကုညီတဲ့အနေနဲ့အခုလိုလှုပ်ဆောင်ပေးခဲ့တာလို့ဒေသခံတူကပြောပါတယ်ရှင်။ မြန်မာနိုင်ငံမှာတရက်ထဲကိုဗစ်-19 ပိုးတွေ့လူနာသေ4000ကျော်ကူးစက်ခံရပြီးသေဆုံးသူပေါင်း300ကျော်ရှိခဲ့တယ်လို့စစ်ကောင်စီကျန်းမာရေးနဲ့အကစားဝန်ကြီးဌာနက August 4ရက်ညမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုမှာတော့အာဏာပိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့စေယုံတွေတပ်ခွဲစံသက်ခံတွေမပါဝင်ဘဲစေယုံစုလောက်ခံတပ်မတော်စေယုံတွေများစုမှစံသက်စစ်ဆေးခဲ့ရမှုရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းစာကိုတော့မသိနိုင်သေးပါဘူး။ ဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နှစ်အတွင်းတက်ခွဲနမူနာ1362ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ်4962ကျော်ရှိနေခဲ့တာပါ။ပြီးခဲ့တဲ့24နှစ်အတွင်းရောဂါပြက်လဲပျောက်ကင်းသက်သာလာတဲ့အတွက်ဆေးရုံကဆင်းဝင်ရခဲ့သူရေအတွက်ကတော့4961ရောက်ရှိနေတယ်လို့ဆိုပါတယ်။ ဒါပြင်တရက်ထဲသေဆုံးသူအရေအတွက်ကတော့368ရောက်ရှိခဲ့ပြီးစုစုပေါင်းသေဆုံးသူ1695ရောက်နဲ့ရောဂါကူးစက်ခံရသူစုစုပေါင်း3,318ရောက်ရှိနေခဲ့တာဖြစ်ပါတယ်။လက်တလုံးမှာတော့ရောဂါကူးစက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်ဝန်စတင်ကြောင်းတွေပိတ်ထားသလိုအစိုးရရုံးတွေစက်တိုက်ပိတ်ထားတဲ့အပြင် နိုင်ငံတော်ဝန်ပို့တွင်းနှုံများတဲ့မြို့နယ်တရက်10မြို့နယ်တွေအဖြစ်သတ်မှတ်ထားပါတယ်ရှင်။ပြည်ဦးနှွေမြို့မှာစေတနာရှင်လူငယ်တွေကစာဝတ်နေရေးခက်ခဲနေတဲ့မိသားစုတွေကိုဆန်တဲ့ရိတ်ခါကြောက်တွေငားချိန်များလှူဒန်းခဲ့ပါတယ်။ဒီသတင်းကိုတုဒ္ဒချန္တာပေးပို့ထားပါတယ်ရှင်။မန္တလေးတိုင်းပြည်ဦးနှွေမြို့မှာစာဝတ်နေရေးခက်ခဲနေတဲ့မိသားစုတွေကိုစေတနာရှင်လူငယ်အဖွဲ့က August 3ရက်နေ့မှာဆန်တဲ့ရိတ်ခါကြောက်တွေကိုငားချိန်များလှူဒန်းခဲ့တာပါ။ COVID-19ဖြစ်ပွားတဲ့နှုံများလာပြီးရက်ွက်တွေကို stay at home သတ်မှတ်ထားတာကြောင့်စာဝတ်နေရေးခက်ခဲနေတဲ့မိသားစုတွေကိုလူငယ်တွေနဲ့အလှူရှင်တွေပူးပေါင်းပြီး ကျွန်တော်တို့ဒီလာလောက်တဲ့ရွယ်ချက်ကတော့အခုဒီ stay home ကာလအရလည်းကြာမြင့်လာပြီဆိုတဲ့အခါကျတော့လက်ရှိအိမ်တော်စုတော်တော်များများမှာအဆင်မပြေဖြစ်လာတယ်တချို့တွေကလည်းစာဝတ်နေရေးတော်တော်လေးခက်ခဲလာတယ်ပေါ့အဲ့ဒီအတွက်ကျွန်တော်တို့ကကိုယ်မှရှိကလေးတွေနဲ့ပြန်စုဆောင်ပြီးတော့တငယ်ချင်းတွေလည်းနောက်ထပ်ထပ်စုဆောင်ပြီးတော့စပြီးတော့မျှဝေလိုက်တာပေါ့ဗျာ အိမ်တော်စုတစ်ခုစီကို30-40ကျပ်သွန်ခောက်ဆွဲကြောက်ကုတ်ကီးလို့ပြင်မက်စနက်ကလိုရင်းဆေးလို့ကလူလန်းခဲ့တာဖြစ်ပါတယ်။အိမ်တော်စုတွေကိုဝေပေးတဲ့နေရာမှာလည်းလူစုလူဝေးမဖြစ်စေဖို့အတွက်တုံ့ပြန်စနစ်နဲ့လှုပ်ဆောင်တာဖြစ်ပြီးအိမ်တော်စုပေါင်း600ကျော်ကိုလူလန်းခဲ့တာဖြစ်ပါတယ်။တိုကင်မရလို့လူနေတယ်ဆိုလို့ရှိရင်လည်းတကယ်ခက်ခဲဖြစ်နေလို့ဒါအခုညတောင်းတဲ့မိသားစုတွေလည်း
ကွက်တွေမှာကလိုရင်းဆေးဖြန့်တာတွေဆေးဖြော့ဆက်ပြီးအခမဲ့ဖြန့်ဝေပေးတာတွေပြုလုပ်ပေးနေပါတယ်။ညဘက်တွေမှာရေဘောအောက်ဆီဂျင်လိုအပ်နေတဲ့သူတွေကိုလည်းအိမ်နိုင်ရာရောက်ကူညီပို့ဆောင်ပေးနေပါတယ်။ပြည်ဦးနယ်မြို့မှာဇူလိုင်လအတွင်းကိုဗစ် -19 ရောဂါကြောင့်သေဆုံးသူ190ရှိခဲ့ပြီးဆေးကုသမှုခံယူနေရသူအများအပြားရှိနေပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ချာနိုင်ငံအလေပိုင်းစမုတ်စကွန်ခရိုင်ကထုံဘန်မြို့နယ်ထဲမှာဩဂတ်စ်လ၄ရက်ကမြန်မာလုံသမားတဦးဓာတ်နဲ့ထိုးခံရတာကြောင့်အဲ့ဒီလုံသမားအတွက်တရားမျှတမှုရရေးလုံဖို့ကင်ဘက်မြန်မာလုံသားတရားကျော်ကဆန္ဒပြခဲ့ကြကြောင်းကောင်ဆိုထိုင်းတဲ့မှာဖော်ပြပါရယ်ကထုံဘန်မြို့နယ်ဆွန်လုံရက်ွက်ဖက်ကစင်လမ်းသွဲ59ထဲမှာလုံသမားတွေလူစုလူဝေးဆန္ဒပြနေကြောင်းသတင်းပေးပို့ချက်ရတဲ့အတွက်လက်ထောက်မြုပ်နယ်အုပ်ချုပ်ရေးမှူးနဲ့အတူတွားရောက်တိရှိစစ်ဆေးခဲ့တယ်လို့ကထုဘယ်နယ်မြေရဲစခန်းရဲအုပ်ကြီးဖိထုံဖတ်ချရဖတ်ကသတင်းတောက်ကိုပြောပါရယ်တာဝန်ရှိသူတွေရောက်ရှိသွားချိန်မှာစိမ့်အောင်စပုတ်ရှက်စင်တူဝတ်ထားတဲ့လူတရာကျော်ခန့်ကတိုက်ခန့်တစ်ခုရှိမှာအော်ဟစ်ဆန္ဒပြနေတာတွေ့လို့အကျိုးကြောင့်မင်းမြန်ရမှာဒီမတိုင်ခင်မြန်မာလုံသမားတဦးကိုတိုက်ခန့်ထဲမှာရှိနေတဲ့အဖွဲ့ထဲကဓာတ်နဲ့ထိုးပြီးအကြမ်းဖက်တဲ့ကိစ္စဆက်ယုံကကျူးလွန်သူကိုအေးမြူတဲ့အပြင်ကျူးလွန်သူမှာထွက်ပြေးနေလို့ဆန္ဒပြတောင်းဆိုနေကြတာလို့ဆိုပါရယ်တာဝန်ရှိသူတွေကဆန္ဒပြသူတွေကိုလူစုခွဲပြီးအလို့သမားကိုယ်စားလှယ်စက်ယုံမန်နေဂျာနဲ့တာဝန်ရှိသူတွေတွေ့ဆုံဆွေးနွေးရမှာဓာတ်ထုတ်မှုကျူးလွန်သူကိုခေါ်လာပြီးဝန်ချတောင်းပန်စေဖို့ကျူးလွန်တဲ့အဖွဲ့နဲ့ခံရတဲ့ဘက်ကအလို့သမားတွေတိုက်ခန့်တစ်ခုတည်းမထားဘဲတီးကြစီနေထိုင်ရေးစီစဉ်ပေးဖို့အလို့ယုံကြို့ပို့ကလည်းတသက်စီခွဲကြို့ပို့ပေးဖို့
နှစ်ဖက်လုံးတရားမျှတမှုရှိအောင်ဆောင်ရွက်ပေးဖို့အလို့သမားတိုက်ခတ်မှာညချိန်လိုအပ်တာစင်းဝယ်နိုင်အောင်ဈေးဆိုင်ဖွင့်ပေးဖို့စတဲ့အချက်လက်တွေကိုအလို့သမားတွေဘက်ကတောင်းဆိုခဲ့ပါတယ်ရှင်ဒီဗီဗီယုံမြင့်တန်ကြားရဲ့ည8:00နာရီအထိနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်